အားလုံးမင်္ဂလာပါ။ကျွန်တော်ဒီနေ့ live အတူလေးထွက်ချင်ပါတယ်။ဒီအကြောင်းအရာတော့ဒီနေ့ကျွန်တော်တို့Facebook ပေါ်ကနေကျွန်တော်တို့gathering attend တို့ရဲ့ပေါ်ရဟမင်းကြီး gathering attend တို့ရဲ့ဘာသာရေးခေါင်းဆောင်ကနေစတင်ပြီးတော့เนาะလင်သူချင်းမင်းမနဲ့မင်းမလင်သူချင်းဆက်ဆန္ဒဘောင်းတင်းတာတွေရခွန်ပြူပါတယ်ဆိုတော့ idea ဟာလွန်ခဲ့တဲ့2020ဝန်းကျင်ကလူတွေကနေစတင်ပြီးတော့ပိုရဟမင်းကြီးရဲ့စကားကိုလူတွေကတလွေနာလဲပြမ information တွေအလွေလွေအချိုချိုဖြစ်အောင်သူတို့လုပ်ခဲ့ကြပါတယ်။အဲဒါနဲ့နောက်ဆုံးမှာပိုရဟမင်းကြီးရဲ့ယုံတော်ဗာတီကန်ကနေပြီးမှလဲဒါဟာပိုရဟမင်းကြီးပြောတဲ့စကားကိုလူတွေကတလွေနာလဲတာပါဆိုပြီးမှဒီအခြေပြန်လဲရှင်းပြခဲ့ပြီးသားဖြစ်ပါတယ်။ဒါပေမဲ့အဲ့ဒါကဒီပြန်ပြီးမှဘယ်လိုပြောမလဲပြန်ပြီးမှအသက်ပြန်နှိုးထားလာတယ်လို့ဖြစ်တယ်ပေါ့နော်ဆိုတော့အဲ့မှာဒီနေ့လဲအတိတ်တခုပေါ်လာပြန်တယ်ဆိုတော့ဒီဆရာပေါ့နော်သူကဒီတရင် information လေးကိုဝါတီကန်ကနေဘူယာမင်းကြီးယုံတော်ကနေအိုးဘူယာမင်းကြီးရဲ့စကားဟာလူတွေကနေလွိမ်းဟာဆိုကောက်ယူလိုက်ခြင်းဖြစ်ပါတယ်ဆိုပြီးမှပြန်လဲခြေပပြီးရှင်းပြပြတာကိုသူမတိပုံလဲရတယ်ဒါကျွန်တော်တို့နားလဲတယ်အကြောင်းအခုသူပြောတဲ့တရားပေါ်မှာလူတွေအထင်အမြင်လွှဲသွားမှလည်းဆိုရင်လည်းအတွက်ကြောင့်ကျွန်တော်ကနေပြမပြန်လည်ရှင်းပြလိုက်ခြင်းဖြစ်ပါတယ်။တခါတလေမှကိုမတိမိပဲနဲ့ပြောရတဲ့အရာတွေရှိတတ်တဲ့ဆိုတော့ဆရာကပြစ်တင်တာတော့မဟုတ်ဘူးပေါ့နော်။သူလည်းတတိလက်လွတ်သွားတာလည်းဖြစ်နိုင်တယ်။ဒါပေမဲ့အကြောင်းအရာတစ်ဖက်မှာလည်းဒီဟာကိုတိုးပြန်မရှင်းပြဘူးဆိုရင်လူတွေဘိုးဟာမင်းကြီးခရီးရန်တွေရဲ့ခေါင်းဆောင်တော်မှဒီလိုကြီးတွေပြောနေပြီလားဆိုတဲ့ဟာတွေဖြစ်သွားနိုင်တယ်ပေါ့နော်ဆိုတဲ့အခါကျတော့သူပြောတဲ့စကားကိုကျွန်တော်တို့တစ်ချက်နားထောင်ကြမယ်နော်ဘယ်လဟင်မြို့တမြို့လုံးကယေရှုကိုဂယုမဆိုင်ခဲ့ဘူးအခုချိန်မှာလောကတစ်ခွလုံးကယေရှုကိုဂယုဆိုင်လာဂယုမဆိုင်ဘူးအာစီပထမပြောတာတော့ဗာလဲဘက်တလဟင်မြို့အေဘော်တခင်ခရစ်တော်ရဲ့မွေးဖွားခြင်းအကြောင်းကိုသူကဟောပြောတဲ့ပုံပါပဲเนาะဟုတ်တယ်သူကဘက်တလဟင်မြို့မှာရှိတဲ့ဒီလူတွေကယေရှုကိုခရုမဆိုင်ခဲ့ဘူးပေါ့ဆိုတော့ဒါကတခင်ယေရှုရဲ့မွေးဖွားခြင်းအကြောင်းပေါ့เนาะနောက်ဆုံးမှာသူက nothing go မှာပဲတခင်ယေရှုမွေးဖွားတဲ့အနေအထားပေါ့เนาะယောသန်နဲ့မာရိယာလည်းဟောဂါလိလဲယပြည်နာဆော်လဲမြို့ကနေလာပြီးတော့သူတို့ကဟိုးဒီဂျေရုဆလင်ဖက်ကိုလာပြီးမှသူတို့ဒီဘက်သလဟင်မြို့ရောက်ခဲ့ကြတယ်အဲဒီမှာပဲကိုဝန်ကြီးနဲ့ဆော်မဲရောမာရိယာကငါတို့ရကယ်တင်ရှင်ခရစ်တော်ကိုမွေးဖွားတန်းစင်ခဲ့တယ်ပေါ့နော်သူရဲ့ point ကတော့ကောင်းပါတယ်သူကတခင်ခရစ်တော်ကိုကျွန်တော်တို့ကယုံကြည်လက်ခံရမယ်တကယ်ဆိုရင်အဲ့ဒီဘက်သလဟင်မြို့ကလူတွေကဒီတခင်ခရစ်တော်ကိုလက်ခံခဲ့တဲ့နာစတဲ့ဖြစ်ပေါ့နော်သူရဲ့ point ကတော့ကောင်းပါတယ်ဒါပေမဲ့ဘယ်လိုလေးရမှားတော့တယ်ပေါ့နော်နားထောင်ကြည့်ရအောင်ဒီရဲ့ပုတ်အချင်းဆုံးပုတ်ဘာပြောလဲမိမနဲ့မိမယောက်ျားနဲ့ယောက်ျားလိန်သူချင်းလက်ထပ်တာကလက်ထပ်လို့ရပါရဲ့တော့ဆရာပြောတာကမှားနေပါတယ်ပူရဟမင်းကြီးကဘယ်တော့ကမှမိန်းမနဲ့မိန်းမယောက်ျားနဲ့ယောက်ျားလင်တူလက်ထတာဟာလက်ထလို့ရပါတယ်ဆိုတဲ့စကားသူလုံးဝပူရဟမင်းကြီးဖရန်စစ်ကလည်းမပြောခဲ့ဘူးကျွန်တော်တို့ AD 33တခင်ယေရှုရဲ့တမန်တော်ကြီးကနေစတင်ပြီးမှဒီပေထုကနေစပြီးမှခုပူရဟမင်းကြီးဖရန်စစ်အထိကျွန်တော်တို့260နဲ့6ပါရှိတော့ပါပြီတို့ဒီအစင်စင်ကပူရမင်းကြီးတို့ရဘသူအားမတည်လင်တူနဲ့လင်တူလက်ထထင်းများချင်းကိုလုံးဝအားမပေးခဲ့ပါဘူးเนาะဘာကြောင့်လဲဆိုကျွန်တော်တို့ကအားလုံးတည်တဲ့အတိုင်းကျမ်းစာကိုကျွန်တော်တို့ဖတ်ရင်အထူးသဖြင့်ကျွန်တော်တို့ကဒီတမန်တော်ကျမ်းစာမှာဆိုရင်ရောမဩဝါဒစာအခန်းကြီးဒီအခန်းငယ်20နဲ့ဆက်ပါလို့ရှင်ဒီဟာရီယာကြီးမားတဲ့အဖြစ်တွေဖြစ်တဲ့ဆိုတာလဲကျမ်းစာအရလဲတည်ပေးတာဖြစ်တယ်အဲကြောင့်ကက်သရစ်အတင်းတို့အနေနဲ့လည်းဒါကိုကက်သရစ်အတင်းတို့ရဲ့ကက်တီကစမ်တရားဝန်တုံးတင်စာအုပ်တွေမှာဟောဒါဟာလင်တူနဲ့လင်ယောက်ျားနဲ့ယောက်ျားမိန်းမနဲ့မိန်းမလုံးဝလက်ထထင်းများခြင်းပြုလို့မရပါဘူးဒါကလုံးဝဆရာပြောတာမှားပါတယ်ဒါပေမဲ့ဆရာဟောပြီးခဲ့တဲ့ကျွန်တော်တို့ပြီးခဲ့တဲ့2020နိုဝင်ဘာလနောက်အောက်တိုဘာလ23ရက်ဝန်းကျင်ကနေလားပြတနာစားတဲ့ဒေဘူယာမင်းကြီးရဲ့စကားကိုသူတို့ကရုပ်ရှင်ထဲမှာပါလာတော့
အဲ့ဒီမှာသူတို့ဘုရားမင်းကြီးရဲ့စကားကိုသူတို့ဘာသာပြန်တွေကလွယ်လွယ်သွားတာအဲ့မှာအင်္ဂလိပ်လိုဘာသာပြန်တဲ့လူတွေကကြတော့သူကအဘိုးရာမင်းကြီးအလင်တူချင်းအလင်တူတဲ့လူတွေကလက်ထပ်ထင်းများချင်းရဖို့ဒီပေါ့နော်အားပေးနေပါတယ်အနေအထားပြောတဲ့လူကပြောအမျိုးမျိုးဘိုးရာမင်းကြီးကိုဝေဖန်ဆုတ်ချတယ်ဆုတ်ချဒါပေမဲ့အင်္ဂလိပ်တွေအင်္ဂလိပ်စကားတွေမှာတောင်မှနော်သူကအဲ့ဒီမှာသူ့ရဲ့မူရင်းစကားကိုဘိုးရာမင်းကြီးရဲ့မူရင်းစကားကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီကံကမှတ်တမ်းဟာရရနဲ့အကုန်လုံးရှိပါတယ်ဒါဘိုးရာမင်းကြီးရဲ့စကားအပေါ်မှာအကုန်လုံးသူ့ရဲ့မှတ်တမ်းကဘယ်လိုရှိရလဲ Homosexuals have the right to be in the family เนาะအတိတ်ပဲကဘယ်လိုလဲသူနကူအနေကသူ့ရဲ့တဘာဝအတိုင်းမွေးတာကလေးအဖြစ်ဖြစ်မိန်းမမိန်းမလို့မနေပဲနဲ့ယောက်ျားစိတ်ဝင်သွားတာယောက်ျားယောက်ျားလို့မနေပဲနဲ့မိန်းမစိတ်ဝင်သွားတာအဲ့လိုမျိုးလူတွေကရှိတတ်တယ်ပေါ့နော်သူ့ရဲ့တဘာဝအတိုင်းမွေးကြရဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာချုပ်ယွင်းလို့လာဖြစ်ဖြစ်ပေါ့နော်ဒီလိုပုဂ္ဂိုလ်မျိုးတွေကလည်း the right to be in the family မိသားစုအแทမှာသူတို့ပါဝင်ခွင့်အရေးရှိပါတယ်တဘောတာကိုကျွန်တော်တို့နားလည်မှုလွှဲဖို့မလိုပါဘူးဘာကြောင့်လဲကဲအဲ့ဒီပုဂ္ဂိုလ်တွေကလည်းပါလဲမိသားစုကနေမွေးဖွားလာလေဥမာအဖေနဲ့အမေကနေမွေးလာလေဒါပေမဲ့အဖေနဲ့အမေရဲ့ဆန္ဒကဒီကလေးဒီလူငယ်ဒီယောက်ျားလေးဒီမိန်းကလေးကမိန်းမကမိန်းမလိုပဲဖြစ်စေချင်ပါပဲယောက်ျားကိုယောက်ျားလိုပဲဖြစ်စေချင်ပါပဲเนาะဗယ်မိပါမှာယောက်ျားကိုမိန်းမလေးမိန်းကလေးဆန်ဆန်လို့ဖြစ်သွားတာမျိုးမကြိုက်ပါဘူးအဖေအမေလည်းမကြံစီပါဘူးဒါပေမဲ့တဘာဝအတိုင်းဘယ်လိုကျွန်တော်တို့မသိနိုင်တဲ့အနေအထားတောင်းပါဝန်ကျင်ရဲ့ထုတ်ဆော်မှုနဲ့ဖြစ်ဖြစ်သူတို့ရဲ့ကလေးတွေဟာနောက်ဆုံးမှာမိသားစုအတော်မှာပေါ့နော်ဥမာဆရာရဲ့မိသားစုအတော်မှာဖြစ်ဖြစ်ကလေးနှစ်ယောက်လောက်ကဆရာရဲ့သားသမီးတွေထဲကကလေးဆရာရဲ့သားကမင်းကလေးလိုဖြစ်လာတယ်ဆရာရဲ့သမီးကမင်းကလေးလိုဖြစ်လာတယ်အနေအထားမျိုးကိုပြောတာပုံရမင်းကြီးอ่ะအဲ့ဒါဆိုတဲ့အခါကျဒီလိုလူမျိုးတွေဟာလေမိသားစုအတော်မှာနေတင်ပါတယ်เนาะမိသားစုကိုမှာအတော်မှာသူတို့နေတင်ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ပုံရမင်းကြီးပြောတဲ့အချိန်မှာသူ့ရဲ့အကြောင်းအရာကတချို့လူတွေကအဲ့လိုစိတ်ကလေးဖြစ်လာပြီဆိုတော့အဲ့ဒီလူတွေကိုပေးဖယ်ထားတယ်လေအမိပါအမွေစွတ်တာမျိုးအနေငါရဲ့မိပါကိုတိခါကိုညှိုးနှိုးအောင်လုပ်ပါတယ်နေကယောက်ျားဖြစ်လဲနဲ့ယောက်ျားလို့မနေစတဲ့ဖြစ်မိပါတွေရတဲ့စိတ်ဆိုးတဲ့အခါကျတော့ဆုံးဖြတ်ချက်တွေအလွယ်လွယ်အချိုချိုဖြစ်လာတတ်တယ်အဲ့ဒါဆိုတဲ့အခါကျတော့သူတို့ကကလေးတွေကိုအဲ့လိုစိတ်မျိုးမိန်းမချင်းယောက်ျားချင်းစိတ်ဝင်စားတဲ့စိတ်မျိုးဖြစ်လာတဲ့ပုဂ္ဂိုလ်တွေကိုအင်းကနေနှင်းထုတ်တဲ့အနေအထား။ဥမာအစိုးရတချို့အစိုးရတွေကလည်းဘယ်လိုပြောမလဲ။သူတို့အလုပ်တွေကိုဒီလိုမျိုးတွေကိုမပေးတော့ဘူးလေ။မပေးတော့တဲ့အခါကျတော့နောက်ဆုံးဒီလိုတွေကလူသာဖြစ်တာ။သူတို့ကိုစိတ်ပိုင်းဆိုင်ရာချို့ယွမှုကြောင့်လမ်းပေးရောက်သွားတဲ့အနေအထားရှိတယ်။အဲအကြောင်းဘုရားမင်းကြီးကသူတို့ကိုဘယ်လိုပြောတယ်လဲ။ဒီလိုပုဂ္ဂိုလ်မျိုးတွေကလည်းမိသားစုအတွင်းမှာနေခွင့်ရှိတယ်လေ။နော်။ဒီမှာသူပြောတာဒီလိုပုဂ္ဂိုလ်မျိုးတွေလည်းထခွာရှိတယ်တော့မပြောဘူးနော်လုံးဝမပြောဘူးပြီးတော့သူတို့ပါသူကဘာလို့ဆက်ပြောတယ်လဲ They are children of God ဘာပြောတယ်လဲသူတို့ဟာလည်းဘုရားရဲ့သားသမီးတွေပဲလေပေါ့နော်အဲ့ဒီမှာတကယ်ကျွန်တော်တို့ရဲ့ဘုရားမင်းကြီး Francis ကဘာကိုပြောလို့ချင်တယ်လဲဆိုရင်ကျွန်တော်လူသားအတိုင်းလူသားအတိုင်းဟာဆိုးတွေဖြစ်စေကောင်းတွေဖြစ်စေကျွန်တော်တို့လူသားအတိုင်းကဘုရားသခင်ကဖန်ဆင်းတဲ့လူသားတွေဆိုတာ तू recognize ကျမ်းစာအရ तू ကပြောတာဖြစ်တယ်ကျွန်တော်တို့လူအားလုံးကို image ဘုရားသခင်ရဲ့ဆွေးပုံတော်နဲ့ဖန်ဆင်းထားတဲ့လူသားတွေဖြစ်တယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကချို့ယောနာကျွန်တော်တို့စိတ်ပိုင်းဆိုင်ရာချို့ယောနာတွေဒါတွေအပြစ်ကြောင့်ကျွန်တော်တို့ခံရတဲ့တန်တွေခဏထားလိုက်အောင်ကျွန်တော်တို့လူသားအားလုံးဟာဘုရားရဲ့အစီအစဉ်မှာဘာပဲနဲ့မွေးရလဲလို့တယောက်မှမရှိဘူးအဲ့ဒါဆရာလည်းတည်မှာပေါ့နော်အဲ့ဒါကိုသူပြောချင်တဲ့ They are children of God သူတို့ကလည်းဘုရားသခင်ရဲ့သားသမီးတွေပဲလေပေါ့နော်ဆိုတဲ့အခါကျဒါလည်းသူတို့ကိုလက်ထပ်ထင်းများခွန့်သူတို့လည်းလက်ထပ်ခွန့်ရှိတယ်ဆိုပြီးမှဘုရားဘုရားမင်းကြီးကမပြောပါဘူးသူတို့ဆက်ပြောပါတယ် They have the right to a family ဘာပြောတယ်လဲသူတို့မှာအခွန့်အရေးမိသားစုနဲ့ဆက်နွယ်ခွန့်ပေါ့နော်ပြောချင်တာကသူ့ရဲ့ဖေးမင်းသူ့ရဲ့မိသားစုအတွင်းနဲ့ပတ်သက်မှုเนาะရှိပါတယ်အခွန်အရေးတို့မှာရှိတယ်ပေါ့เนาะသူတို့ဒီလူတွေဟာလည်းအခုအထက်ကပြောထားတယ်လို့ပဲသူတို့မိသားစုနဲ့ပတ်သက်မှုဆက်နွယ်မှုမိသားစုရဲ့ဘိုင်းဆိုင်ရာတွေကိုလည်းဘိုင်းဆိုင်ခွန့်ရှိတယ်ပေါ့เนาะအဲ့ဒါပြောထားတာဖြစ်တယ်เนาะ they have the right to a family เนาะသူကဒီလိုမှပြောဘူးเนาะ they have the right to build up a family သူတို့မိသားစုတစ်ခုကိုထူထောင်ဖို့အခွင့်အရေးရှိတယ်မပြောဘူး
ဲ့လိုပြောတဲ့ဆိုတာသူဘိုးရမင်းကြီးကသူတို့လည်းဒီလင်းသူချင်းချစ်ကြိုက်တဲ့လူတွေရလည်းပါလေအာမိသားစုတစ်ခုကိုထူထောင်ဖို့အခွင့်အရေးရှိပါဆိုတော့လက်ထခွန့်ပါညာခွန်မျိုးတယ်လို့ဖြစ်လိမ့်မယ်အဲ့လိုမပြောဘူးသူကပြောတာပါ they have the right to a family ကိုအင်ကိုမိသားစုနဲ့ပတ်သက်မှုဆက်နွယ်ကိုအင်မနေခွန့်ရှိတယ်အဲ့မှာသူဆက်ပြောတယ်သူမှအဖြေရပေါ်လာတယ်ပါလေNo one can be thrown out of the family. No, I think they are bale. Bear the u the yama, a lindu si chin chitai me the sick with bola me the lure yaw japs in English. Bear do the song the yakum ya ingani family ani, then toklo mayawu. Eh, era biola. Buyamija. Dilole the yakja yakjalo money, sickly a pianale sida never ninga.ငါမိပါရှင်မျိုးကိုကိုယ်နဲ့ခါပြက်အောင်လုပ်ပါတယ်ဆိုပြီးတော့ဂျီတို့ကိုဗာလဲဒီမိသားစုတိကလေးငယ်တွေကိုအိမ်ကနေနှင်းထုတ်တာမျိုးလမ်းပေးရောက်တော့အောင်လုပ်တာမျိုးတွေကမလုပ်တင်ဘူးပေါ့နော်အဲလိုလုပ်ပြီးမှ make life impossible for them အဲလိုဒါလုပ်လို့ရှင်ဘယ်လိုဖြစ်တယ်လဲအကျိုးဆက်ကအာအဲ့လေလူတွေအတွက်စိတ်ပိုင်းဆိုင်ရာချို့ရောမှုကြောင့်ဒီလူတွေကိုဘယ်လိုလဲလမ်းပေးနာမှာဒုက္ခဆင်းရဲမျိုးဆိုသူတို့ဘဝအခက်အခဲမျိုးဆိုဖြစ်လာအောင်အာလုတ်တာတွေကအဲ့လိုဖြစ်လာမှာဖြစ်တဲ့တော့ကြောင့်တီဟာမျိုးကိုကျွန်တော်တို့အနေနဲ့မလုတ်တင်ဘူးကျွန်တော်ဘိုးရမင်းကြီးရဲ့ statement ထဲမှာဘယ်မှာမှဒီလင်းတူချင်းချစ်ကြိုက်လို့လဲ six ရှိတဲ့လူတွေသူတို့စိတ်ပိုင်းဆိုင်ရာမှာချို့ယွန်းတဲ့လူတွေကိုအာသူတို့ကလက်ထခွန်ရှိပါတယ်လက်ထရင်လည်းအပြစ်မရှိဘူးဆိုတဲ့စကားလုံးမပါလာဘူးဆရာအဲ့တလင်းတွေကိုဒီချာလေးကျွန်တော်တို့ပြန်လှည့်လာဖို့လိုတယ်ပေါ့နော်အဲ့ဒါရဲ့ကျွန်တော်တို့ပထမတရားခံအပြစ်ကအာကျွန်တော်မှတ်ထားပါတယ်အင်္ဂလိပ် translation ကနေမြန်မာလိုဖြစ်လာတယ်မြန်မာ translation ကနေအာဥပမာဒီမှာဆိုတော့ကျွန်တော်အခုချိန်တိမှတ်ထားတယ်ဒီမှာဒါ VOA ကမြန်မာပြည် VOA ကအဲ့ဒီစကားဘိုးရမင်းကြီးရဲ့စကားကိုသူက VOA တရင်ထဲမှာဘယ်လိုလုပ်လိုက်တယ်လဲဆိုရင်ကျွန်တော်လင်းသူချင်းထင်းများလက်ထောက်ခွန်ဥပဒေအဲ့ဒီမှာထင်းများလက်ထောက်ခွတ်ဆိုတဲ့စကားလုံးကိုသူအပေါ်ထည့်တာဖြစ်တယ်အဲ့ဒါမီဒီယာတွေရဲ့အမှားဖြစ်တယ်နော်လင်းသူချင်းထင်းများလက်ထောက်ခွတ်ဥပဒေပြဌာန်းရေးပိုရမင်းကြီးတောင်းဆိုပြမလေနော်လင်းသူချင်းလက်ထောက်ထင်းများခွတ်ဥပဒေပိုရမင်းကြီးတောင်းဆိုပြတော့သူကအဲ့ဒီမှာသူကပဲမြန်မာပြည်အနေနဲ့အာ VOA တရင်းကနေဒီမှာပိုရမင်းကြီးလင်းသူချင်းလက်ထောက်ထင်းများခွတ်နော်လက်ထောက်ထင်းများခွတ်တောင်းဆိုပေးတယ်ဆိုပြီးမှအဲ့ဒီဂရမ်ဟာတော့တာမီဒီယာတွေကြောင့်ဟာတော့တာဆိုဘူယာမင်းကြီးရနာကိုစကလုံးထဲမှာဘဲမမတည်လင်းသူချင်းလက်ထထင်းများခွန်ပေးတယ်ဆိုတဲ့ဟာအဘာကိုမပါတာဘူးဖြစ်နေတာเนาะအဲ့ဒါကိုကျွန်တော်တို့ပြန်လေ့လာဖို့လို့လေเนาะအာဒီဆရာပြောတာကျွန်တော်တို့နားလည်ပေမဲ့အာ information အပြည့်အဝပြန်မရတော့ပြောမှားတော့တာရှိပေရှိနိုင်ပေမဲ့လို့ဒါပေမဲ့ဆရာစကားကြောင့်လူအများကြီးကကျွန်တော်တို့ပူရမင်းကြီးရောကျွန်တော်ကက်သရစ်အတင်းတို့အာစီအတင်းတို့လူတွေကမုန်းတီးလာနိုင်တယ်အဲ့လိုမျိုးမဖြစ်စေချင်ဘူးเนาะအဲ့လိုမျိုးကိုကျွန်တော်မကြိုက်တော့ပြန်ပြောရချင်းဖြစ်တယ်ဟာဘယ်ချမ်းစာမှာအဲ့ဒါဘယ်ချမ်းစာမှာအဲ့ဒါထောက်ခံလို့လေဘယ်ချမ်းစာကအမုံဆုံးချမ်းစာကအမုံဆုံးကိုသူတို့ကောင်းဆောင်ကြီးကလည်းခံမယ်အဲ့ဒါနော်ဆရာပြောတယ်လို့ပဲဒီဟာချမ်းစာမဟုတ်တဲ့ဘုရားသခင်ကလည်းမကြိုက်ဘူးတမိုင်းကိုကျွန်တော်တို့ကြည့်မယ်ဆိုရင်လည်းချမ်းစာကိုလည်းချမ်းသာပညာရှင်တွေအများကြီးပြောတဲ့အရာရှင်ဆိုရုံနဲ့ကိုမောရာကိုဘုရားသခင်ကကောင်းကင်ကမိကိုကြားစေပြီးမှမိနဲ့တုတ်တင်ရှင်းလင်းရှင်းလင်းပလိုက်တယ်ဆိုတဲ့ဟာကလည်းတခြားအပြစ်မဟုတ်ပါဘူးအဲ့လိုလင်းသူချင်းအဲ့လိုမျိုးမဟာယောနာလူနဲ့တရိษံနဲ့အမျိုးမျိုးတဘာဝအတိုင်းမဟုတ်တော့ဘဲနဲ့လွန်ခဲ့တဲ့အပြစ်တွေကြောင့်ဆိုပြီးမှတချို့လူတွေကဒုံတတ်ပါတယ်ဥပမာအဲ့မှာကြည့်မယ်ဆိုရင်တော့မဘလော့ခ်သူတို့ဆိုးတယ်လဲဆိုရင်ကောင်းကင်တမန်ဟက်ပါကကောင်းကင်တမန်ဟက်ပါကလောဒာဒီအာဗရာဟမ်ရဲ့ဒူလေးပေါ့နော်လောဒာအိမ်ကိုရောက်ခဲ့ကြတယ်အဲ့ဒီဟာလေကောင်းကင်တပန်ဟပါကိုလေဖယားတခင်ကစေလွှတ်တာဒီမျိုးဒူမျိုးအသားတွေရဲ့လုတဲ့အပြစ်ကတို့ကြီးနေပြီမလို့အဲ့ဒါတတိပေးချင်တဲ့အနေနဲ့ခေါ်ခဲ့ပါတယ်ပိုဆိုးတာကအဲ့ဒီကောင်းကင်တပန်ဟပါကလောသားရဲ့အိမ်ကိုတို့ရောက်ပါတယ်ရောက်တဲ့အခါကျတော့အဲ့ဒီမျိုးသူမျိုးသားတွေကဘယ်လိုလုပ်တယ်ချင်းနဲ့တို့ကပါလေလာပြီးမှမင်းအိမ်မှာတစိမ့်ဟောင်းရောက်နေပါတယ်ကွာတို့ကိုထုတ်ပေးတို့ကိုငါတို့ရှိမှထုတ်ပေးခေစကားနဲ့ပြောမယ်ဆိုရင်ငါတို့တို့ကိုလင်းဆက်ဆန်ခြင်းတယ်တို့ကိုငါတို့ဖျက်ဆီးခြင်းတယ်တို့ကိုမရင်းကျင့်ခြင်းတယ်ခေစကားနဲ့ပြောရင်ဒီလောက်တော်မှတိမျိုးသူမျိုးသားတွေကဆိုးတာ
ကောင်းကင်တမန်နှစ်ပါးကဖယားကစီထွားတော့လောဒအိမ်မှာရောက်တာတော့မှအဲ့လိုဆိုတာနဲ့လောဒပါပြောတယ်ကဲညီတို့မိတ်ဆွေတို့ယောသူယောသားတို့အမင်းတို့မလုတ်ပါနဲ့ကွာဒီဒီပုဂ္ဂိုလ်တွေကငါရဲ့ဧည့်သည်တွေဖြစ်တယ်လေမထိခိုက်ကြပါနဲ့ဗျာတောင်းပန်ပါတယ်အနုဝညာတောင်းပန်ပါတယ်မလုတ်ကြပါနဲ့လို့ပြောပါတယ်လောဒကဘယ်သူတို့ဘလော့တီဆိုတယ်ဆိုရင်နော်ထုတ်ပေးထုတ်ပေးငါတို့လုတ်မယ်အာအဲ့လိုဖြစ်နေတော့နောက်ဆုံးလောဒမခနိုင်တော့သူပါပြောလေအာမင်းတို့ဒီလောက်တောင်မှဆိုးချင်တယ်ဆိုငါမှတမင်းထင်အောင်ရှိပါတယ်နော်ဒါအယုတ်ဆော့ဆုံးဘလော့တောင်မှဟိုလိုလေးဆုဘယ်လိုလဲအပြစ်ကြီးမားတယ်ဆိုတာပြောချင်တာငါမှတမင်းထင်အောင်ရှိတယ်ငါမှတမင်းထင်အောင်ကိုနင်းတော့ကိုငါထုတ်ပေးမယ်အဲ့ဒီတမင်းထင်အောင်ကိုမင်းတို့အာဂျန်ရွေလိုတဲ့အတိုင်းမင်းတို့ပဲစီစဉ်ပါဒီငါဧည့်သည်တွေရောကြတော့မင်းတို့မလုပ်ပါနဲ့ဆိုပြီးမှဒါပါတယ်ဟိုလိုလေးရမှရပါဘူးတမင်းတွေလည်းမလိုချင်ဘူးအဲ့ဒီဧည့်သည်ထင်အောင်ကိုမှဟာအဲ့ဒါမှဒီလော့ကောင်မှရုပ်မာတဲ့အဖွဲ့တွေဆိုပြမနော်ကဲကောင်းကင်တမန်တွေပြောပြမအဲ့ဒီကျမ်းစာမှာရှိတယ်နော်ကပါဦးကျမ်းမှာကောင်းကင်တမန်တို့ကဲလောဒာနဲ့မင်းမနဲ့မင်းတို့ပြေးတော့ကွာအပြေးတော့နင်းတို့နောက်ပြန်မလှည့်နဲ့မင်းတို့သွားအဲ့နဲ့လောဒာပြေးတယ်လောဒတို့ထွက်သွားပြမဟိုးဖက်ကန်ရောက်ခါမှာမင်းတို့နောက်ပြန်မလှည့်နဲ့နော်ဒီမြို့ကောင်ကတော့မင်းနဲ့စီရင်တော့မယ်ပေါ့နော်အဲ့တော့ပေါ့နောက်ဆုံးကြတော့မလို့ဖြစ်သွားလဲအာလောဒာရဲ့မိသားစုလောမြောက်တော်တယ်ဒါပေမဲ့သူ့ရဲ့မိန်းမတော့နောက်ပြန်မလှည့်ကြည့်ပါနဲ့ဆိုကမှပြန်လှည့်ကြည့်တဲ့အခါတော့စားတိုင်ကြီးဖြစ်တော်တယ်အဲ့ဒါငါတို့တည်တယ်ပေါ့နော်အဲပြောချင်တာကဟုတ်တယ်ဆရာပြောတယ်တော့ဒီဟာကကျန်းစာမှာလည်းအယွန်စာဆုံးအရာဖြစ်တယ်နော်အကြောင်းဒါကိုကျွန်တော်တို့ဘယ်ကက်တရီအတင်းတို့ကတရားဝင်လက်မတင်ပေးဘူးကက်တရီအတင်းတို့ကဒါကျန်းစာရလည်းကက်တရီအတင်းတို့ကဟိုး83ကနေတည်ရှိလာတဲ့အတင်းတို့မလို့နားလေတဲ့ဆိုတော့ပုံရမင်းကြီးစကားကလည်းသူကလည်းထပ်တင်များဖွခွန်ကိုတောင်းဆိုပေးတာလည်းမဟုတ်ဘူးဒါပေမဲ့လူလူချင်းလူသားချင်းကိုဇာနာထောက်ထားတဲ့ဥပဒေကိုတို့နိုင်ငံတွေမှာအနောက်တိုင်းဥရောပတိုင်းတွေမှာအာရှိပေးဖို့တို့ကိုလည်းထပ်တင်များခွတ်တောင်းဆိုပေးတာမဟုတ်ဘူးဒါပေမဲ့ဒီလူတွေကိုလူသားလို့တို့ကိုလည်းလူသားလို့တွေးပြီးမှတို့အလုပ်ကိုလည်းရပိုင်ခွတ်အရှိဖို့မိသားစုကတော့မှသူတို့နေထိုင်ခွင့်ရှိဖို့မိသားစုကနေသူတို့ကိုမမောင်းထုတ်ဖို့တောင်းဆိုပေးတာဖြစ်ပါတယ်လို့ပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီဟာအပြစ်မှန်အားလုံးတည်တယ်အာဆိုတဲ့အခါကျတော့ဒီဟာပိုးဟာမင်းကြီးကလည်းအဲ့ဒါမပြောခဲ့ပါဘူးလို့မကောက်ဘူးအခုပြီးခဲ့တဲ့ပတ်တော်ကအဟုတ်ထင်တယ်နော်တရင်နေမှာအဟုတ်ထင်တယ်ဆိုကြည့်အဲ့ဒါတွေကတရင်တွေကဆရာမယုံနဲ့ပြောချင်တာကကျွန်တော်တို့ကက်တရီအတင်းတို့ဟာ AD33 ကနေတည်ရှိလာတဲ့အတင်းတို့ဖြစ်တဲ့အတွက်ကြောင့် AD33 ကနေ AD313 ကထိ Roman Empire ဘူးရင်တို့ရလဲအာကျွန်တော်တို့ကိုအများကြီးတတ်ဖြတ်ခဲ့တယ်ကျွန်တော်တို့အများကြီးဘယ်လိုပြောမလဲအာဘုရားမင်းကြီးတွေအဆက်ဆက်ဆရာတော်တွေရဟန်းတွေရှေးဟခရိယန်တွေချင်းဒေဇာကျွေးတာတွေအစားကအဲ့ဒီကျွန်တော်ကက်သလစ်ခရိယန်တွေဖြစ်တဲ့အဲ့လိုကိုလည်းတခတ်တပြတ်ခဲ့တယ်အစရှိခဲ့တယ်အများကြီးခစ်အဆက်ဆက်ဩမာဒီအဲ့ဒါပြီးရနေပေါ့နော်ဒါအလဲခစ်မှလည်းကျွန်တော်တို့ဒီအာကျွန်တော်တို့ခရုစစ်ဆာစစ်ပွဲတွေရလေဒီမွတ်စလင်နဲ့ကျွန်တော်တို့ကက်သလစ်အကြားမှာကျွန်တော်တို့ရဲ့တန်ရှင်းတဲ့နယ်မြေဖျားခင်ခရစ်တော်အဲ့ခါနဲ့ဂျေရုဆလင်ကိုပြန်လူရင်းနဲ့ဖြစ်ခဲ့ကြတဲ့ဩဘုရင်များစွာလေဘုရားမင်းကြီးကိုဖန်ရှီတပ်ဖြတ်အများကြီးကျွန်တော်တို့အတင်းတော်ကလူတွေရဟောတင်းကွဲတွေဖြစ်လာတဲ့နောက်ပိုင်းမှာလည်းတင်းကွဲတွေရလေတိုက်ခိုက်အာဟင်နပိုလီယံကလည်းတိုက်ခိုက်အမများကြီးအတိုက်ခတ်ခံရတဲ့အတင်းတော်တခုပါအဲ့လိုပဲစကားဖြစ်ကောစစ်အားစစ်ရေးအားဖြစ်ကော၎င်းဒီတရီမီဒီယာမှာဖြစ်လကောင်းပေါ့နော်အများကြီးအတိုက်ခိုက်ခံရတဲ့အတင်းတို့တခုပါပေါ့နော်ဆိုတဲ့အခါကျတရင်တွေမှာကြတော့ဘူရမင်းကြီးတခုခုပြောပြီးဆိုရင်အဲ့ဒါမဟာပါတဲ့အဲဒီလိုလုတ်လိုက်ပါပြီဒီလိုလုတ်လိုက်ပါပြီစားရဖြစ်သူပြောဆိုလဲစကားကအဆုံးထိတော့မှမလိမ့်လာကြပဲနဲ့ဒီတရီမီဒီယာတွေကကက်တရီအတင်းတို့ရဲ့အတုံးထုံးတွေကိုနားမလည်ပဲနဲ့ဒီလိုမျိုးတွေလုတ်တဲ့အခါကျနောက်ဆုံးမှဘယ်လိုပြောမလဲအများကြီးအမှားယုံယုံဖြစ်ပြီးမှလူတွေကိုဒီမီဒီယာနဲ့တဖြစ်ဆရာအပါဝံပေါ့လာဘုရားမင်းကြီးအပါတိုင်းခေါင်းဆောင်ကိုအထင်အမြင်လွဲတာတွေရှိလာပါတယ်အဲ့ဒါမှကောင်းတယ်အတော့ကြောင့်ကျွန်တော်တို့ခရုစားရပါမယ်နော်ကြားကြားချင်းကျွန်တော်တို့စိတ်တုံထုတ်ဆရာမလို့ဘူးဒါကျွန်တော်တို့ဘယ်ဟာမှန်းတလားမှားတလားကျွန်တော်တလလည်းစောင့်ကြည့်ရတာဖြစ်တယ်တခါတည်းစကလုံးတွေဆိုတာကျွန်တော်တို့ဟိုဖက်ကအတုံးအထုံးနဲ့ကျွန်တော်တို့မြန်မာလိုအတုံးထုံးတွေကပြောင်းသွားတယ်လေဒါတွေကိုနားလည်ဖို့လို့အခုဆရာလည်းသတင်းမီဒီယာမှာကြားတာတဲ့နော်အဲ့ဒါနားထောင်ရအောင်ဖက်လိုက်ဘာပြောလဲ
မိန်းမနဲ့ယောက်ျားလိန်ဆစ်စန္ဒာကတီတီလီအပိပါတယ်ဖယားမောင်စောအရာဒီကိုတီတီလီပြောပြပါတာဤကောင်းဆောင်တွေကမိန်းမနဲ့ယောက်ျားလိန်ဆစ်စန္ဒာဟာအပိတီတီလေးပါဆိုတဲ့အချင်းတို့မကြဘူးဝဆရာပြောချင်တာကမိန်းမနဲ့ယောက်ျားဆိုတော့အာမိန်းမနဲ့ယောက်ျားဆိုနံပါတ်၄ကဖယားနှခင်ရှိမောင်းမှာတရားဝန်လက်ထထင်များတဲ့ဇနီးနဲ့မယားအတူတူလင်းဆက်ဆန္ဒလုံးဝအပြစ်တောင်မရှိဘူးเนาะအဲ့ဒါကိုပြောချင်တာလားเนาะဆိုတော့ဖယားလည်းဖယားတခင်ဆုံးဖက်ထားတဲ့အရာကိုလူဒီမခွဲမခွန်စေနဲ့တော့ဓမ္မဟောင်းမှာပြောတယ်လို့သခင်ခရစ်တော်ကလည်းပြန်ပြောတာဆိုတော့ဆရာပြောတာအမိန်မနဲ့ယောက်ျားအတရားဝန်လင်းဆက်ဆန္ဒကအပြစ်တေးတေးလေးပါတစ်ချက်တော့ကျွန်တော်မရှင်းတော့တစ်ချက်တော့ပြန်နာထောင်ရအောင်เนาะသူရဲ့စကားကိုကျွန်တော်တို့ကအလွဲလဲမယူစေချင်လို့เนาะတီတီလီအပြစ်ပါတယ်ဖယားမောင်စောအရာဒီကိုတီတီလီပြောပြပါနော်တဲ့နေမှာထွက်လာတယ်။ဘာပြောလဲ။မိန်းမနဲ့ယောက်ျားလိန်ဆစ်စန္ဒာကတီတီလီအပိပါတယ်။ဖယားမောင်စောအရာဒီကိုဟုတ်တယ်မိန်းမနဲ့ယောက်ျားရှင်းပါတယ်နော်။အဲ့ဒါအဲ့ဒီမှာအဲ့ဒါကျွန်တော်ဂျာမဟာမိမှာဆိုလို့မိန်းမနဲ့ယောက်ျားလိန်ဆစ်စန္ဒာကအဖြစ်တေးသေးလေးပါပေါ့နော်။အခုနောက်ပြောတယ်လို့ပဲ။ဒီဟာကဆရာပြောချင်တဲ့အရာကျွန်တော်သဘောမပေါက်ဘူး။ယောက်ျားနဲ့မိန်းမဆိုတာဖယားတခင်ကလေဦးမဟုတ်တော့ပြတဲ့ဦးပဲဖြစ်လာတယ်လို့တောင်းဘုရားတခင်ကပြောတယ်တခင်ခရစ်တော်လည်းအဲ့ဒါပဲထားပြောတယ်ဆိုတော့ယောက်ျားနဲ့မိန်းမတို့တို့တရားဝန်လင်းလက်ထားထင်းများချင်းယူပြီးမှတို့တို့လင်းဆက်ဆန္ဒတာအပြစ်မှမဟုတ်တာတေးသေးလေးတောင်မဟုတ်ဘူးเนาะလုံးဝကိုအပြစ်မဟုတ်ဘူးဘာလို့လဲတို့ကတရားဝန်ဘုရားရှိခိုးမှတိစာပြောတယ်လူနေဟောက်လေเนาะအဲ့ကြောင့်အဲ့ဒါကအပြစ်တေးသေးလေးတောင်မကဘူးလုံးဝအပြစ်ကိုမဖြစ်တာအမေအခုဆရာပြောချင်တာကဆရာပြောမှားသားလားအာမိန်းမနဲ့မိန်းမလားယောက်ျားနဲ့ယောက်ျားကိုပြောချင်တာလားကျွန်တော်တိတ်တဘောမပေါ့ဘူးနော်ဥမာယောက်ျားနဲ့ယောက်ျားလင်းဆက်ဆန္ဒကမိန်းမနဲ့မိန်းမလင်းဆက်ဆန္ဒကအပြစ်တေးတေးလေးပါအပြစ်မဟုတ်ဘူးဆိုရင်တော့ဒါတော့မဟာတဲ့မဟာတဲ့အရာပေါ့နော်ဒါတော့လုံးဝအားလုံးတည်တယ်မဟာတဲ့အရာလေအဲ့လိုဘုရားတခင်ကမပေးဘူးဘုရားတခင်ကယောက်ျားနဲ့မိန်းမနော်အဲ့လိုပဲပြောထားတာကိုဆိုတော့ဒါမင်းဘူယာမင်းကြီးကဘယ်ထဲမှာဘယ်လိုစကားပဲချင်းတုံးကအာအဲ့လိုမျိုးမိန်းမနဲ့မိန်းမယောက်ျားနဲ့ယောက်ျားလင်းဆက်ဆန္ဒလဲအာအပြစ်တေးသေးလေးပါ sorry အပြစ်တေးသေးလေးပါလို့ပြောတဲ့ဟာကိုကိုလည်းမတွေ့မိဘူးဒါမင်းဆရာပြန်ပြောပြန်တာယောက်ျားနဲ့မိန်းမလင်းဆက်ဆန္ဒကအပြစ်တေးသေးလေးပါပေါ့နော်ဆိုတော့ကျွန်တော်တီးတီးလေးပြောပြပါတာဤကောင်းဆောင်တွေကခရစ်စတန်ဘာသာဤကောင်းဆောင်တည်းအဲ့လိုဖြစ်ကောင်းပြီးလောကကြီးကဆိုတဲ့အခါကျတော့ဆရာနည်းနည်းကောင်းရှုပ်သွားတယ်ထင်တယ်ပေါ့နော်အဲ့ဒီမှာကဟိုကျွန်တော်တို့အတင်းတော်ရဲ့အကြောင်းကိုကျွန်တော်ပြောပြမယ်ကျွန်တော်တို့အတင်းတော်ဘယ်လောက်ချစ်လက်ထားထင်များချင်းကိုနှစ်တဲ့မြတ်နော်တခင်ခရစ်တော်ရဲ့ plan ဘယ်အစီအစဉ်ကိုဂျိုင်းနှစ်တဲ့ကြတဲ့အခါကျတော့ကျွန်တော်တို့ဘယ်လိုပြောတယ်လဲဒါအိမ်ထောင်မှာပြုခင်တော်မှလူငယ်လေးတွေတော်မှတယောက်နဲ့တယောက်အတူနေထိုင်ခွင့်မရှိဘူးပေါ့နော်အဲ့လိုမနေထိုင်ဘဲနဲ့လက်ထပ်ချင်းများချင်းကိုအတူတကွတိစာရှိရှိဖြောင်းဖြောင်းမှန်မှန်နဲ့အာသူတို့ယူဖို့အတင်းတွေကလည်းအဲ့လိုပဲတုံတင်ထားပါတယ်ပေါ့နော်ဒါတချို့လူငယ်လေးတွေကသူတို့တာကိုမလိုက်နာဘဲနဲ့အာမဟာယွန်ကြတာတခန္တာဒါပေမဲ့အတင်းတွေရတရားဝန်တုံတင်ချက်မှာကဘယ်လိုပြောမလဲအဲလက်မထခင်တော်မှာအတူမနေဖို့အတင်းတော်ကတွန်းတင်ထားပါတယ်အဲ့ဒါကျွန်တော်တို့ဘာသာရေးခေါင်းဆောင်ပူရဟမင်းကြီးဦးဆောင်တဲ့အတင်းတော်ရဲ့တွန်းတင်ချက်ဖြစ်ပါတယ်ပြီးတော့เนาะဒုတိယဘာလဲဆိုအခုကျွန်တော်တို့ပြောတယ်လို့ယောက်ျားနဲ့မိန်းမတောင်းယောက်ျားနဲ့မိန်းမ sorry ယောက်ျားနဲ့ယောက်ျားမိန်းမနဲ့မိန်းမအတူတူလက်ထလို့မရပါဘူးလုံးဝအတင်းတော်ကခေါမပြူပါဘူးเนาะအဲ့ဒါကိုကျွန်တော်တို့ရဲ့တွန်းတင်ချက် Catechism of Catholic Church ကိုပဲကြည့်ကြည့်အများကျွန်တော်တို့အတင်းတော်စာပေတွေမှာလည်းကြည်ကြည်ဒါခွတ်မပြူပါဘူးပြီးခဲ့တဲ့ဒီနှစ်အတွင်းမှာပူရမင်းကြီးကဘယ်လိုပြောတယ်လူတွေကတချို့လူတွေကပူရမင်းကြီးကလည်းကွန်ပျူတာနယ်လူတွေကတောင်းဆုံနေကြတာပဲဒါပေမဲ့ပူရမင်းကြီးကတော့ဆုံးတီဘယ်လိုပြောလိုက်တယ်နော်ပူရမင်းကြီးနဲ့ဒီဘာတကယ်မှရှိတဲ့ပါတာရေးခေါင်းကျွန်တော်ကဲတဲ့အတင်းတို့ရဲ့ခေါင်းဆောင်တွေရဲ့ယုံကြည်ခြင်းကိုကာကွယ်ရဲ့အဖွဲ့ချုပ်ကဘာပြောလာတယ်လဲ
အဲ့တော့သူတို့ကာကွယ်ယုံကြည်ခြင်းကိုကာကွယ်တဲ့အဖွဲ့ချုပ်ရဲ့စကားပို့ရမင်းကြီးကဘယ်လိုအတိမပြုလိုက်တယ်လဲဆိုရင်ကျွန်တော်တို့အနေနဲ့ဒီလင်းသူတွေရဲ့လက်ထားထင်များခြင်းပုံမှာဒီအတင်းတော်တော့မှမဟုတ်ဘူးနော်အပြင်ပမှာဖြစ်ဖြစ်သူတို့မလဲမလုတ်ပါနဲ့လက်မထပ်ပါနဲ့လင်းယောက်ျားနဲ့ယောက်ျားလုံးဝမရဘာလို့လဲထပ်လို့မရဘူးဘုရားသခင်ရဲ့အစီအစဉ်မှာမိန်းမနဲ့ယောက်ျားပဲပေါ့နော်ယောက်ျားနဲ့ယောက်ျားမိန်းမနဲ့မလက်မထပ်ပါနဲ့တော့ပြောထားတယ်ပြီးမှလည်းတချို့လူတွေကအတင်းတော်မှာတော့ခေါမပြောတဲ့အခါကျအပြင်ပိုင်းမှာဒိုရိုဟိုဒယ်ရီမှာဘာရီမှာတို့လောက်တာရှိတယ်လေ။နောက်ပူရမင်းကြီးကဘလောက်ထိသူခပ်ပြပြအပြပြောတယ်လေ။အဲ့လိုလို့လေပုဂ္ဂိုလ်တွေပေါ်မှာတို့အဲ့လိုအပြင်လောကမှာလက်ထပ်တဲ့ပုံမှာကက်သလစ်ယဟန်နဲ့ကက်သလစ်အတင်းတော်နေနဲ့ blessing လို့ခေါ်တဲ့ကောင်းကြီးတော်မှာပေးတော့မရဘူး။အမ်ရှင်းတယ်နော်။ဒါအဲ့လိုကောင်းကြီးလေးတော်မှာတော်ပေးတော့မရဘူး။တပိုးကအတိဟာကအမဟာဖြစ်တဲ့အတော့ကြောင့်ကျွန်တော်တို့အနေနဲ့လုံးဝအားပေးအားမြောက်မလုပ်တင်ဘူးခေါင်းကြီးလေးတော်မှပေးတော့မရဘူးဆိုပြီးတော့တောင်ပိုးရမင်းကြီးဖရန်စစ်ကပဲပြောသွားတာရှိပါတယ်ဆိုတော့ဆရာရဲ့တရင်ထဲမှာကြားတဲ့အရာတွေကကျွန်တော်အားလုံးမဟာယောနဲ့အရာတွေဖြစ်တယ်ပေါ့နော်တက်တီအထောက်အထားမရှိတဲ့အရာတွေဖြစ်တယ်ကျွန်တော်တို့ဘယ်သူမှဆိုဘူးနော်တရင်တွေကိုကျွန်တော်တို့ကအမြဲဒီတရင်မီဒီယာတွေကကျွန်တော်တို့ကိုကောင်းရှုပ်စေတယ်အဲကြောင့်ဟံကနေရဆုံးဒီဟာဒင်းတော်နဲ့တရားဝန်လာတယ်ဖြည့်စင်ချက်လက်လာတယ်အဲ့လိုမျိုးပေါ့နော်အဲ့ယေရှုကတော်လာနေပြီစံကျင်နဲ့လုံနေပြီအမှုနည်းနဲ့စံကျင်တာဗျာအဲ့ဒါကျွန်တော်ဘုရားမင်းကြီးကအဲ့လိုအမဟာတွေလည်းမပြောခဲ့ဘူးပေါ့နော်ခရစ်တော်ရဲ့ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ဘယ်တော့မှအဲ့ဒါအမဟာတွေမပြောခဲ့ဘူးနော်ယုံကြည်ခြင်းနဲ့ပတ်သက်လာသူတို့မှမဟာနိုင်နော်အေဒီတုံးဆက်တုံးကနေအခုချင်းဒီတို့ယုံကြည်ခြင်းနဲ့ပတ်သက်လက်မမှားဘူးတခုစစ်ပိုင်းဆိုင်ရာမှာစတို့ရဲ့အကျင့်စာရိတ္တပိုင်းဆိုင်ရာဘူဘူရဟမေကြီးတွေမဟာယွန်ခဲလူတွေရှိတယ်လူသားတွေဖြစ်တဲ့အတွက်ဒါပေမဲ့ယုံကြည်ခြင်းအမှားကိုဥမဖယားကဖယားမဟုတ်ဘူးဆိုတဲ့အနေအထားမျိုးလင်းတူချင်းလက်ထလို့ရပါတယ်ဆိုတဲ့အနေအထားမျိုးဘယ်ဘူရဟမေကြီးမှခင်အဆက်ဆက်မှမပြောခဲ့ပါဘူးလို့ဆရာကပြန်ပြောပြခြင်းနဲ့နော်ဆိုတဲ့အခါကျတော့ကျွန်တော်ပူရမင်းကြီးကျွန်တော်ကပါတဲ့ခေါင်းဆောင်ကဘုရားကိုမဆန့်ကျင်ရပါဘူးလို့ပါတာဤသမားနေလူမျိုးဆွေဒီဂိုင်းဆွေဒီဗျာအဲ့ဒါတွေယေရှုကိုမဆွေးလာတဲ့သူတွေဒါကြောင့်ဘာဖြစ်သွားလဲအခုချိန်မှာခရစ်ယာန်ဆိုတာကအဲ့ဒါဆရာတော့အေးပေါ့တခြားအတင်းတော်လူတွေဖြစ်ဖြစ်ပေါ့တချို့လူရှိမှာပေါ့အဲဒါမဲ့ကျွန်တော်တို့အကက်တဲ့အတင်းတော်မှာတော့အခုနယုံကြည်ခြင်းနဲ့လွေးမဟာအောင်ပြောတဲ့တွင်တင်တဲ့အရာတရားဝန်စာဥစ္စာပေးမှအတင်းတို့ရဲ့တွင်တင်ချက်ထဲမှာမရှိဘူးပေါ့နော်အာတခြားဘာသာတွေကခင်များတို့ကြောင့်လောကပြစ်စီတာလို့ပြောတယ်နော်မယငယ်ထားတာအများဆုံးလင်မယား꿰တာအများဆုံးမိပါမေအများဆုံးခရစ်ယာန်အာအဲ့ပေါ်လူပောင်လောကမှာဟုတ်တယ်ကျွန်တော်တို့ဒါတော့ကျွန်တော်တို့ညင်းတော့မရဘူးခရီးရည်ထဲမှာကဘာဘယ်နေရာမှာဆိုအင်ထောင်ကွဲတာလင်ကွဲတာတွေရှိတယ်ပေါ့နော်ဒါပေမဲ့အဲ့အကြောင်းကက်သလစ်အတင်းတော်ကဒါကိုလည်းဘလို့ပြောတာတလဲဆိုကျွန်တော်တို့ကပထမမှာဒီယောက်ျားနဲ့မိန်းမတရားဝန်ဖယားသခင်ရှိမှလက်ထပ်ထင်များချင်းသူတို့ခံယူပြီးဆိုရင်ကျွန်တော်တို့သူတို့ကွဲပြီးမှနောက်အင်ထောင်ပြန်ပြိုးရင်တောင်မှအတင်းတော်အနေနဲ့သူတို့ကိုလက်ထပ်ခွင့်ပြန်မပေးဘူးနော်အဲ့ဒါကျွန်တော်တို့ကက်သလစ်အတင်းတော်မှာပဲရှိတာဖြစ်တယ်နော်ကျွန်တော်ကက်သလစ်အတင်းတော်မှာပဲရှိတာဖြစ်တယ်ဘုရားကြောင့်လေလက်ထပ်ထင်များခြင်းဇနီးနဲ့မရဘုရားထိတ်မှာတစ္ဆာပြူတာတချင်းတခါပဲရတယ်လေဒါပေမဲ့ကိုယ့်ရဲ့ယောက်ျားဆုံးသွားတော့ကိုယ့်ရဲ့မိန်းမဆုံးသွားပြီးတဲ့နောက်မှာတော့ကျွန်တော်တို့စံစာရတယ်ရှိတယ်အတခြားယောက်ျားကိုမှန်မှန်ကန်ကန်ကိုယ့်လင်ကိုပြန်ယူလို့ရတယ်အတင်းတို့မှာလက်ပြန်ထပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကက်သရစ်အတင်းတို့အနေနဲ့ကအဲ့လိုပေါ့နော်လုံးဝကိုကိုယ်သွားပြီးမှတို့အပြေမှာလက်ပြန်ထပ်တယ်အတင်းတို့ကလက်ထပ်ချင်းများချင်းပြန်မပေးပါဘူးတော့နော်အဲ့ဒါဘဟုတုတာပြန်ပြောပြချင်းဖြစ်တယ်ဒီဖိလစ်ပါယကျွန်တော်ကျောင်းသားနော်ဒေါက်တာနတ်ကွနဲ့ပြန်လာတယ်ဒီမှာတက်တီခန္ဓာကျွန်တော်နော်ကျွေးစင်ကျောင်းသားခလီ50လောက်ရှိတယ်အဲ့ဒီခလီ50ကအမေမပေါ်အဖေမပေါ်တဲ့အခုချိန်မှာအင်္ဂလန်မှာလူသိန်းသားနဲ့ချီပြီးတော့မှနော်အများအားဖြင့်သူတို့ပေါင်းစတာလင်ဒေါ်လာတန်ပေါင်းများစွာနဲ့ကျွေးမွေးနေတာရှိတယ်ခလီအမိဘမရှိလောကမှာလူကြီးထူထပ်လာတာကမိဘမဲ့အဖေမရှိအမေမရှိအဖေကွဲ့အမေကွဲ့
ဆရာပြောတာဒီဟာတွေကဟုတ်ပါတယ်ကျွန်တော်တို့လူပေါင်လောကမှာဒီလိုအခက်ခဲတွေရှိတယ်ဟုတ်တယ်အဖေမရှိအမေမရှိဘဲနဲ့ကလေးငယ်လေးတွေရှိလာတာဒါကကျွန်တော်တို့ခရိယန်တွေရဲ့ပြတ်ကျွန်တော်တို့ခရိယန်အားလုံးရဲ့ပြတ်တနာထဲမကပါဘူးဒါလူတိုင်းအဖွဲအစည်းတိုင်းဘာသာတိုင်းမှာဒီဟာကတော့ရှိတယ်ပေါ့နော်ကျွန်တော်တို့ဒါလည်းနားလည်ရမယ်အဲ့ဒါကြောင့်ကျွန်တော်တို့ဟုတ်တယ်ခရိယန်တွေအနေနဲ့ဒီဟာမျိုးကိုဆောင်ကျင်ဖို့ဆိုပေမှာပဲကျွန်တော်တို့ကကက်တရီအတင်းတော့မှာကြတော့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကလေးမဲ့မိပါမှာပို့ပဲနဲ့ကလေးတွေဖြစ်လာမှာပြီးတော့ကိုဝန်ဖျက်ချခြင်းတွေဖြစ်လာမှာမလို့အတင်းတော့ကိုဝန်ကျွန်တော်တို့အတင်းတော့ကိုဝန်ဖျက်ချခြင်းကိုတားမြစ်ပြီးမှာလူငယ်လေးတွေတော့မှာလက်မထခင်မှာအတူလင်ဆက်ဆန္ဒအတူနေတာကိုဘိတ်ပင်တားမြစ်တာဖြစ်တယ်အကြောင်းမဲ့မဟုတ်ဘူးအဲ့လိုပေါ့နော်လူပေါင်လောကမှာမိပါမဲ့ကလေးငယ်လေးတွေပေါ်ထွက်လာတာအများအဲ့ဒါဒါလူမကောင်းတဲ့အတော့ကြောင့်ပေါ့နော်ဘုရားရဲ့လမ်းစဉ်တွေလည်းဆန့်ကျင်တဲ့အတော့ကြောင့်ကက်သရီအတင်းတို့ကလက်မထခင်အတူနေတာတောင်မှဒင်းတို့ကဒါမြစ်ထားတာဖြစ်တယ်ဒါပေမဲ့အတင်းတို့ကကျွန်တော်တို့ကဘယ်လိုဖြစ်တယ်လဲဆိုတော့လူတွေကအဲ့လိုဖြစ်လာတော့အဲ့ဒါကျွန်မာဒထရီဆာနိုဘယ်ဆုရတဲ့အိန္ဒိယကမာဒထရီဆာဆိုတော့အခုစိတ်မာဒထရီဆာဖြစ်သွားပြီအဲ့လိုဖြစ်လာတဲ့မိပါမဲ့ကလေးတွေကိုပဲသူ့ရဲ့ဆေးရုံမှာထားပြီးမှပြုစုယူရခဲ့လို့နော်အာကျွန်တော်တို့အတင်းတော်အထဲမှာနိုဘယ်ဆုရှင်ကြီးပေါ့နော်အာဒီရတော့တာဖြစ်တယ်တပိုးကကက်သရီအတင်းတော်အနေနဲ့လူရယ်လို့ဖြစ်လာပြီဆိုရင်ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်လူဖြစ်လာပြီဆိုရင်ဒီလူကိုဒီလူရဲ့ဒီလူတယောက်ကိုကျွန်တော် respect ပေးတယ်အဲ့ဒါကျွန်တော်တို့အတင်းတော်ရဲ့တွန်တင်ချက်ပဲဥမာရုပ်ဆော့ဆောင်ပြောပေါ့နော်မရင်းဟုံးနဲ့ကလေးဖြစ်လာရင်တောင်းမှကလေးဖြစ်ပြီဆိုရင်ဒါအသက်ဖြစ်ပြီဆိုရင်အလိုမတူဘဲနဲ့ဖြစ်လာခဲ့တော့မှဒီဟာကလေးဖြစ်ပြီဆိုရင်เนาะလူဖြစ်ပြီဆိုရင်ကျွန်တော်ဒီလူရဲ့အတက်ကိုကျွန်တော်ကတံပိုးထားတယ်အဲကြောင့်ဒါကိုဝင်ဖြက်လို့မရဘူးတတ်လို့မရဘူးဆိုပေမှာအတင်းတော်လည်းတွန်းတင်ထားတာဖြစ်တယ်ဒီဟာတော့ဒီဆရာရဲ့ဒီသူ့ရဲ့ main point ကတော့အယံကောင်းပါတယ်ကျွန်တော်တို့ဒါခရစ်တိုကိုတကယ်ယုံကြည်တဲ့လူတွေဒါဆိုရင်ပေါ့เนาะဒီလိုမျိုးတွေမလုပ်တင်ပါဘူးစတာဖြစ်ပေါ့ခရစ်တိုကိုနာကြောင်းပြောပြီးမှသူဟောပြောတာတော့အယံမှန်ပါတယ်ဒါပေမဲ့လို့ရ information ထည့်တော့ရပိုင်းကကျွန်တော်ကက်တရီအတင်းတို့ရဲ့ယုံကြည်ခြင်းကိုလူတွေအတင်းလွဲတော့အောင်ဖြစ်စေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒါကိုလူအားလုံးသိအောင်ပြန်ပြောပြတာဖြစ်တယ်ဒီဆရာနဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့ဘာမှပြဿနာမရှိဘူးဆရာသူ့အလုပ်ကိုလုပ်တယ်ကျွန်တော် personal အနေနဲ့သူ့ကိုဘလုံးမမုံတီလို့ချင်းတစ်ဆက်မှမရှိပါဘူးပေါ့နော်ဒါပေမဲ့တတိအားလုံးထားရမှာကအဲ့လိုမျိုးမတိချမရရာပဲနဲ့ကျွန်တော်တို့အတင်းတော့နောက်အတင်းတော့နောက်အတင်းတော့တဖွဲကနောက်တဖွဲကိုအဲ့လိုမျိုးပြစ်တင်ဆုတ်ချရဲဆိုတဲ့ဟာကကျွန်တော်တို့ဒါဟာမကောင်းဘူးပေါ့နော်ဘုရားသခင်ကြိုင်တဲ့လမ်းစဉ်မဟုတ်ဘူးဆိုတဲ့ဟာကိုလည်းပြောပြချင်းတယ်ပေါ့နော်အများကြီးပြောမယ်ဆိုရင်အများကြီးရှိပါတယ်ဒါပေမဲ့ဒီလောက်နဲ့ဆိုရင်တော့အားလုံးကနည်းနည်း idea တော့တို့တီတော်မယ်လို့ထင်ပါလေเนาะအခုနပိုရမင်းကြီးပြောလို့လည်းအချက်ကားတာလည်းနဲ့မိသားစုအတွင်းမှာဥမာတချို့ကအလိုအလျောက်နဲ့ဒီလင်းသူချစ်ကြိုက်လို့လည်းစိတ်ရှိတဲ့လူတွေဖြစ်တတ်တယ်လေယောက်ျားယောက်ျားလို့မနေဘဲနဲ့မိန်းမလို့နေတာမိန်းမယမိန်းမလို့မနေယောက်ျားလို့နေတာတွေကအဲ့လိုရှိတာတဲ့အချိန်တိုင်းကျွန်တော်တို့အားလုံးကကျွန်တော်ကက်တစ်တွေဖြစ်ဘယ်သူမှဆိုတာဒီလူတွေဒီငါတို့ရဲ့ကလေးငယ်တွေငါတို့ရဲ့ညီအစ်ကိုမောင်နှမတွေကိုလမ်းပေးရောက်တော့အောင်ပြစ်ထားလို့မရပါဘူးလို့သူဆိုလို့ချင်တာဖြစ်တယ်เนาะကိုကကိုကြီးကအဲ့လိုဖြစ်တော့ကိုညီမကအဲ့လိုဖြစ်တော့မိသားစုကနေမင်းထွက်သွားမင်းငါတို့နဲ့မနေနဲ့ငါတို့ကုန်ထစ်ကကြအောင်လုပ်တယ်စတဲ့ဖြစ်အဲ့လိုမျိုးမဟုတ်ထုတ်တာမျိုးမဟုတ်ပဲနဲ့ဒီလူလူကငါတို့တပြည့်ပြည့်နဲ့ပြန်ပြောင်းလဲလာအောင်เนาะဘယ်လိုပြုစုမလဲသူစစ်ပိုင်းဆိုင်ရာသူ့ကိုဘာဖြစ်ဖြစ်လူတယောက်အနေနဲ့တော့ငါတို့တန်ဖိုးထားရအောင်မှာပဲဘုရားသခင်ကိုချစ်တဲ့အနေနဲ့သူ့ကိုဘုရားသခင်ကဖန်ရှင်မှာဘုရားရဲ့ရွှေမျက်နှာနဲ့အဖန်ရှင်ခံရတဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်ဆိုတဲ့ဟာကိုစာနာထောက်ထားတဲ့အနေနဲ့တော့ဒီလိုစစ်ချင်းရှိတဲ့လူတွေကိုငါတို့ကမောင်းထုတ်လို့မရပါဘူးเนาะအဲ့ဒါကြောင့်သူတို့လည်းမိသားစုမှာတက်ရှင်ခွင့်ရှိတယ်เนาะအဲ့လိုပြောတာကမိသားစုမှာတက်ရှင်ခွင့်ရှိတယ်ဆိုတဲ့ဟာနဲ့သူတို့ကမိသားစုထူထောင်ခွင့်ရှိတယ်မတူဘူးเนาะလက်ထပ်ထိပြီးတော့သူတို့မိသားစုထူထောင်ခွင့်ရှိတယ်မတူပါဘူးအောင်ပူရမင်းကြီးကတို့ကတော့လက်ထချင်းများချင်းလက်ထတော့ရပါတယ်ဆိုတော့တောင်းဆိုမို့လဲမလို့ဘူးခွန်လည်းမတောင်းပေးခဲ့ပါဘူးနော်ဆိုတဲ့အခါတော့ဘသူမှဆိုလူကိုလူလိုလေးစားဘူးအဲကြောင့်ကက်သရီအတင်းတို့ကကျွန်တော်တို့ကအခုအတတရားဝန်သွင်းတင်ပေးတာပါလေအေးမိသားစုအတော်မှာအဲ့ဒီလိုစိတ်ပိုင်းဆိုင်ရာချို့ရွံ့တာတဲ့လူရှိလာရင်တောင်းမှဒါကိုကျွန်တော်တို့ကလူလိုပဲဆက်
ဆက်ဆံစကားပြောပေါ့နော်သူတို့ကိုအလုံးမပေးတာမျိုးကုမ္ပဏီတွေအနေနဲ့အလုံးမပေးတာမျိုးမိပါနေအမွေဖြတ်တာမျိုးတပွားအမွေရှိတဲ့နိုင်ငံတွေဆိုရင်ပေါ့နော်တို့မိပါအိမ်ကနေသူ့ကိုပေးဖယ်ထားတာမျိုးအဲ့လိုမျိုးမဟုတ်ဖယ်နဲ့တဖြည်းဖြည်းနဲ့သူတို့ကိုချစ်ချင်းမြတ်တာပေးပြီးမှလူလုံးဆက်ဆံဖို့အဲ့ဒါလိုပဲအတင်းတူအဲ့လိုပဲလုပ်ဖို့အတင်းတူတုံတင်ပေးထားတယ်အတင်းတူကလည်းဘယ်လိုတုံတင်ပေးထားတယ်လဲဆိုကျွန်တော်ဒီလိုလူကောင်ကိုကလူတယောက်ကလင်းသွင်းချင်းချိုက်တဲ့စိတ်ကလေးဖြစ်ုံနဲ့ဒါအပြစ်ဖြစ်တာတော့မဟုတ်ဘူး။ဒါလည်းဒါတဘာဝအတိုင်းလည်းဖြစ်နိုင်တယ်လူတွေလှုပ်ဆော်လို့လည်းဖြစ်နိုင်တယ်ဒါအပြစ်မဟုတ်သေးဘူး။သူကစိတ်အနေအထားtendency လို့ခေါ်တယ်။အစိတ်ဖြစ်တယ်အလုပ်လုပ်ဥမာလူတချို့ကလူတိုင်းတော့တိုးတာတော့မထွက်ချင်ဘူးပေါ့။ဒါပေမဲ့လူထွက်မီတိုးတိုးတာထွက်ချင်တဲ့စိတ်ကဘယ်လိုပြောမလဲလူတိုင်းကလူသားမလို့ရှိနိုင်တယ်။ဒါပေမဲ့အဲ့ဒီအစ်မကသူထိမ့်ချုံနိုင်လို့ရှိရင်ဒါကအပြစ်မဟုတ်သေးဘူး။အဲ့လိုပဲဘယ်လိုပြောမလဲလင်းသူချင်းချစ်ချိုက်တဲ့လူတွေရာလဲငါကတဘာဝအတိုင်းသူတို့အဲ့ဒီစိတ်ကလေးရှိတာကမြန်မာပြည်မှာဆိုရင်တော့ခစ်စကားနဲ့ပြောရင်မိမရှာတွေလားအချောက်တွေလားကျွန်တော်လည်းမပြောတတ်ဘူး။ပြောမှားမင်းခွာလွန်ကြပါ။အဲ့လိုမျိုးတွေကသူတို့ဒီတိုင်းနဲ့ကသူတို့ကဘယ်လိုပြောမလဲအပြစ်မဟုတ်သေးဘူးသူတို့စိတ်အနေရဒါပေမဲ့အကက်တဲ့အတင်းတို့တင်ပေးတာကလူတယောက်က तू ကမိမကိုစိတ်ဝင်စားတဲ့စိတ်ရှိပြီဒါပေမဲ့အဲ့ဒီကနေနောက်တစ်ဆက်တက်လာပြီးတော့အဲ့ဒီအလုပ်ကိုလုပ်လာတယ်ဥမာအဲ့ဒီမိမကိုလက်ထားလိုက်တယ်အဲ့ဒီမိမနဲ့အတူနေတယ်အဲ့ဒီမိမနဲ့အတူပေါင်းစည်းတယ်ယောက်ျားလည်းယောက်ျားကိုစန္ဒရှိရမှာကတော့တကယ်ပဲအဲ့ဒါကိုမဟာမနဲ့ပြီးလဲလုပ်လာတယ်သူတို့လက်ထပ်တာတယ်အဲ့လိုအစ်စ် act လို့ခေါ်တဲ့လုဆောင်ချက်တစ်ခုဖြစ်လာပြီဆိုရင်ဒါအပြစ်ဖြစ်ပါတယ်တော့အတင်းတူကတွန်းတင်ထားပါတယ်အဲ့လိုပဲတိုးတာတော့ကိုလည်းထော့မှာပဲသူငါထော့မှာဒါပေမဲ့အဲ့ဒီတိုးတာကိုငါတို့ထိန်းချုပ်နိုင်ပြီဆိုရင်ဒါအပြစ်မဟုတ်ဘူးဒါပေမဲ့အဲ့ဒီတိုးတာကိုမထိန်းချုပ်နိုင်ပဲနဲ့ကိုကပြောလိုက်မိပြီပြောလိုက်မိပြီမှအဲ့ဒီကနေနောက်ဆက်တွဲတွေကလူတယောက်ရဲ့ဂုဏ်တိကချီးပန်းအောင်ပြောတာလူတယောက်ကိုတိုးတာထော့တာသူလူတယောက်ရဲ့မိသားစုပြန်စည်းရပြန်တိုးတာထော့တာအဲ့ဒီတိုးတာနဲ့ပြဿနာများစွာလာပြီဆိုရင်တော့ act the look song ချက်တခုဖြစ်လာပြီဆိုရင်တော့ဒါအမှားဖြစ်တယ်လို့ကျွန်တော်တို့ကဲတဲ့အတင်းကတမာတဲ့အတိုင်းအဲ့လိုပဲတွန်းတင်ပါတယ်နော်ဆိုတော့အားလုံးကြီးစုပေးတဲ့ရောက်စီတိုင်းကြီးစုတင်ပါတယ်ဆရာကိုလည်းကျွန်တော်နားလဲတယ်အပြစ်မပြောဘူးနောက်ငောင်းတွေမှာအဲ့လိုမျိုးဟာတွေကိုတတိထားပေးဖို့ရန်ဆက်လက်တောင်းဆိုပေးတယ်เนาะကြီးစုတဲ့ရောက်စီတိုင်း comment မှာဘယ်လိုမြင်ကြသလဲဆရာကိုဆဲတာတဲ့ဒီသူလည်းမတိသေးလို့ပေါ့เนาะတရင် information ရတာတွေမှားလို့လည်းဖြစ်နိုင်တယ်ပေါ့เนาะခွာလွှတ်ကြပါလို့လည်းတောင်းဆိုပေးခြင်းပါတယ်အားလုံးအထူးကျေးဇူးတင်ပါတယ်ဖခင်တခင်ရဲ့ကျေးဇူးတော်များခံစားကြပါစေကြောရောက်လာမယ် Messi ရဲ့တခင် Christmas name မှာ wonder ပြောစွန်စွာနဲ့အခက်ခဲပေါ်များစွာလွှမ်းမြောက်ပြီးမှခင်ခရစ်တော်ကိုယ့်ရဲ့နှလုံးသားထဲမှာမွေးဖွားတန်းစင်အောင်ကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အသက်သားမှာရောက်လာအောင်ကြိုးစိုးနဲ့အရောက်စီတန်ဖြစ်ပါစေလို့ကျွန်တော်မြတ်တာပို့ဆုတောင်းပေးလိုက်ပါတယ်အားလုံးဖခင်ခင်ကောင်းကြီးပေးပါစေ